ရခိုင်တပ်တော်ကပုံနာကျွန်းမြို့ကိုဆက်လက်ထိုးစစ်ဆင်နေပါဗျ။ပုံနာကျွန်းမြို့သားအေးလက်ထဲကျောက်ခင်မယ်ဆိုရင်စစ်ကောင်စီအနေနဲ့ရခိုင်ဒေသတွေကမြို့ခုနှစ်မြို့အထိကိုလက်လွတ်လိုက်ရမှာဖြစ်ပါတယ်။ရခိုင်တိုက်ပွဲသတင်းအချင်းချုပ်ကိုစိုးသွားငါပြောပြပေးပါပါခင်ဗျာ။မင်္ဂလာပါ။မက်ရှလာတရက်နေ့ဟာဆရနာသိမ်းမှု1125ရက်ပြည့်မြောက်လည်ဖြစ်ပါတယ်။ဒီအပတ်မှာလည်းထုတ်ပြန်ချက်တွေကိုကူကာပြီးရခိုင်သတင်းအချင်းချုပ်နဲ့အရသာထိခိုက်မှုအခြေအနေတွေကိုတင်ပြပေးဖို့ရှိနေပါတယ်။သတင်းအချင်းချုပ်ကိုတွားကြည့်ပါရစေ။ရခိုင်တပ်တော်အနေနဲ့စစ်ရေးကာလ3လဝန်းကျင်အတွင်းပေါက်တော်ကြောက်တော်မြအူမင်းပြမြေပုံတောင်ပြိုဒီမျိုးတွေကိုအထဲကရှိတဲ့စခန်းတွေကိုသိမ်းပိုက်နိုင်ကြောင်းတရားဝင်ကြေညာထားပါရစေ။ဒါ့အပြင်ချင်းပြည်နယ်တွေကပလတ်ဝဒေသကိုလည်းထိန်းချုပ်ထားပြီးစခန်းသိမ်းတိုက်ပွဲတွေကိုဆက်လက်ဆင်နွှဲနေတာတွေ့ရပါရစေ။ပုံနာကျွန်းမြို့မှာနောက်ဆုံးကြံနေခဲ့တဲ့ခမရ950တပ်ရင်းကိုလည်းဆက်လက်ထိုးစစ်ဆင်နေကြောင်းအေအေကထုတ်ပြန်ထားပါဗျ။ဖေဖော်ဝါရီလနောက်ဆုံးပတ်ထဲမှာရခိုင်ပြည်နယ်ရဲ့မြို့တော်စစ်တွေကိုလက်နက်ကြီးချရောက်လို့အရသာ12ယောက်ဒဗျိုင်နဲ့တေဆုံးရတဲ့ဖြစ်စဉ်လည်းရှိနေပါဗျ။သတင်းအသေးစိတ်ကိုဆက်လက်တင်ပြပေးပါမယ်။စစ်တွေမြို့နယ်ရခိုင်ပြည်နယ်ရဲ့မြို့တော်စစ်တွေမှာတော့ကိုရီးယားစိတ်ကမ်းပြန်ကြစည်းတဲ့ကိုစစ်ကောင်စီတပ်ကပစ်ခတ်တဲ့လက်နက်ကြီးချရောက်ပေါက်ကွဲလို့အရသာ12ယောက်လောက်တေဆုံးခဲ့ရတယ်လို့သိရပါဗျ။ဒါအပြင်အပြင်စာအလက်စားနဲ့အသေးစားဒဏ်ရာရသူစုစုပေါင်းကတော့80ဝန်းကျင်အထိရှိခဲ့ပြီးစစ်ကောင်စီရဲ့အခုလုပ်ရဟာစစ်ရာဇဝဲမှုကိုကျူးလွန်လိုက်တာလို့အေအေကထုတ်ပြန်ခဲ့ပါတယ်။အခုပေါက်ကွဲခဲ့တဲ့လက်နက်ကြီးကြီးဟာစစ်တပ်ကပစ်ခတ်တာလို့မြို့ကအများစုကပြောနေကြပေမဲ့စစ်ကောင်စီရဲ့သတင်းပြန်ကြားရေးကတော့သူတို့ပစ်တာမဟုတ်ဘူးလို့ငြင်းဆိုထားတာတွေ့ရပါတယ်။ဒီဖြစ်စဉ်ကြောင့်ပဲမြို့ကန်တွေထိတ်လန့်နေကြပြီးမြို့တော်စစ်တွေကိုရခိုင်တပ်တော်ကမက်ရှလာဇမ်းပိုင်းမှာဝင်တိုက်မယ်ဆိုတော့ကောလာဟာလာတွေလည်းပြန့်နှံ့နေကြောင်းဒေသခံတွေကပြောပါရယ်ဒီကိစ္စအနေနဲ့ပတ်သက်လို့ DVP အနေနဲ့အသေးစိတ်အတည်ပြုနိုင်တာတော့မရှိသေးပါဘူးဒါပေမဲ့စစ်ကောင်စီဘက်ကတော့မြို့တွေကလူနေအိမ်တွေနဲ့ဤဆက်တဲ့နေရာတွေမှာပါတက်ဆွဲပြီးတော့စစ်ရေးပြင်နေကြတယ်လို့ဒေသခံတွေကပြောပါရယ်ခင်ဗျာဆက်လက်ပြီးပုံနှကျွန်းမြို့နယ်မြို့တော်စစ်တွေနဲ့ကပ်ရက်မှာရှိတဲ့ပုံနှကျွန်းမြို့မှာလည်းတခုတည်းကြံနေတဲ့စစ်ကောင်စီရဲ့ခမရ950ကိုဆက်လက်ထိုးစစ်ဆင်နေကြောင်းသိရပါဗျ။အဲ့ချင်းမြန်တရင်ကိုတိမ့်ပိုက်နိုင်ဖို့လက်ရကန်းအလုကိုရောင်းနေပြီးစစ်တပ်ကလေချောင်းတွေလက်နက်ကြီးတွေပစ်ကူတွေတုံးပြီးတော့အသေးအတန်ကာကွယ်နေတယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။တကယ်လို့ပုံနှကျွန်းမျိုးကသာအေးလက်ထဲကျရောက်ခဲ့မယ်ဆိုရင်စစ်ကောင်စီအနေနဲ့ရခိုင်ဒေသတွေကမြို့ခုနှစ်မြို့အထိကိုစွန့်လွတ်လိုက်ရမှာဖြစ်ပါတယ်။နောက်တစ်ခုကတော့အမ်းမြို့နယ်တိုက်ပွဲတွေဖြစ်တယ်လို့သတင်းတွေမကြားရသေးတဲ့အမ်းမြို့ဘက်မှာလည်းအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကမြို့အဝင်ကားလန်းတွေကိုဗဟိုးတွေနဲ့ထိုးပြီးဖျက်ဆီးထားပြီလို့ဒေသသွင်းမီဒီယာတွေကဖော်ပြကြပါတယ်။အမ်းမအီလမ်းပိုင်းအမ်းတက်တောင်လမ်းပိုင်းအမ်းစစ်သွေးလမ်းပိုင်းတွေကိုဖျက်ဆီးခဲ့တာလို့ကနအူးသိရပါတယ်။ဆက်လက်ပြီးမောင်တော်မြို့နယ်မောင်တော်မြို့နယ်မြောက်ပိုင်းကျင်းချောင်းရန်အောင်ပြင်ကားလန်းမှာစီရေလှူရှားနေတဲ့အင်အား80လောက်ပါတဲ့စစ်ကောင်စီစစ်ကြောင်းနဲ့ရခိုင်တပ်တော်တို့ဖေဖော်ဝါရီ28ရက်ကတိုက်ပွဲဖြစ်ခဲ့ပါတယ်။တိုက်ပွဲတွေစစ်ကောင်စီတပ်သား9ယောက်ရဲ့အလောင်းနဲ့စစ်အုံဆောင်တွေကိုသိမ်းမိခဲ့တယ်လို့လည်းအေအေကထုတ်ပြန်ခဲ့ပါတယ်။မောင်တော်မြို့နယ်ဟာနယ်စပ်မြို့ဖြစ်ပြီးနယ်ကြားဆောင်ရဲစစ်တပ်နဲ့လူဝင်မှုကြီးကြပ်ရေးအဖွဲ့တွေပေါင်းထားတဲ့နယ်စပ်ဒေသလူဝင်မှုစစ်ဆေးကုတ်ကဲရေးဌာနချုပ်နာဆခအခြေစိုက်တဲ့ဒေသလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့သတင်းအချင်းချုပ်နဲ့အရသာထိခိုက်မှုအခြေအနေတွေကိုလည်းတင်ပြဖို့ရှိပါတယ်။သတင်းအချင်းချုပ်အနေနဲ့ကတော့မောင်တော်ဘူတိတောင်ပြီးတော့ရသေတောင်ပုံနာကျွန်းဒီမျိုးနယ်ကစစ်စခန်းတွေကိုဆက်လက်ထိုးစစ်ဆင်နေတယ်လို့အေအေကထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံတဲကတခြားတိုင်းနယ်ပြည်နယ်တွေမှာလည်းစခန်းသိမ်းတိုက်ပွဲတွေဆင်နွှဲနေပြီးစစ်ရေးသင်းမာမှုတွေဆက်ရှိနေပါတယ်။ဒါအတူပဲအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်နဲ့ပလဝမြို့နယ်လမ်းဖောက်လို့ရေးအတွက်မီဇိုရမ်ပြည်နယ်လွတ်တော်အမတ်တွေနဲ့ရခိုင်တပ်တော်အေအေကတာဝန်ရှိသူတွေတွေ့ဆုံဆွေးနွေးကြပါသေးတယ်။ဆက်လက်ပြီးရခိုင်ဒေသအတွင်းအရသာထိခိုက်မှုတွေအနေနဲ့ကတော့2023ခုနှစ်နိုဝင်ဘာ23ရက်ကနေ2024ခုနှစ်ဇန်နဝါရီ23ရက်အထိဆိုလို့ရှိရင်တော့ရခိုင်ဒေသမှာတေဆုံးသူအရသာ81ယောက်ဒဏ်ရာရသူက260လောက်ရှိခဲ့ပါတယ်။ပြီးတော့အခုစစ်တွေမြို့ရဲလက်နက်ကြီးကြားတဲ့ဖြစ်စဉ်ကိုပါထည့်ပေါင်းမယ်ဆိုရင်အရသာတိုက်ဆုံမှု100လောက်နဲ့ဒဏ်ရာရသူ300ဝန်းကျင်တိရှိလာမယ်လို့ခန့်မှန်းရပါတယ်။ဒါပေမဲ့တကယ်မြေပြင်စည်းရင်းတွေကဒီထက်ပိုပြီးတော့များနေနိုင်ပါတယ်။ရခိုင်ဒေသအတွင်းစစ်ဘေးရှောင်ဥယျကတော့3သိန်းကျော်အထိရှိနေပြီလို့သိရပြီးတော့ရိတ်ခါတွေစီးဝါနဲ့အရေးပေါ်အကူအညီတွေလည်းလိုအပ်နေပါတယ်။
အခုတင်ပြခဲ့တာတွေကသက်ဆိုင်ရာအဖွဲ့တွေရဲ့ထုတ်ပြန်ချက်နဲ့သတင်းမီဒီယာတွေကဖော်ပြချက်ကိုကူးကားထားတာပါနောက်ဆက်သွဲသတင်းတွေကိုတော့ DVB ရဲ့ website Facebook နဲ့ YouTube channel တွေမှာအချိန်နဲ့သတင်းကြီးဖော်ပြပေးနေပါတယ်ခင်ဗျာ